မယုံကြည်ခွင့်ရှိရဲ့စော်ကားခွင့်တော့မရှိဘူးကျမဒီဗုဒ္ဓဘာသာဝင်ဒို့ပေတိဘေဘာသာကိုမှစော်ကားခြင်းမရှိသလိုကျမတို့ဗုဒ္ဓဘာသာတွေကိုစော်ကားလာရင်လည်းရင်တဲ့အသေးထဲကနေကိုနာတယ်စုတောင်းတိုင်းမပြည့်လို့ကျမတို့အလုံးစုံပြည့်စုံတော့မူပါတော့တပ်ပေညုဒဉာဏ်တော်ရှင်ဗုဒ္ဓမြတ်စွာဘုရားသည်မရှိဘူးဆိုတဲ့ပုံစံမျိုးပြောတာကြတော့လွန်နေရှင်သိလားစုတောင်းတိုင်းပြည့်ဖို့ဆိုတာကျမတို့ဘုရားဖန်ဆင်းရှင်မဟုတ်ဘူးလမ်းပြသူအစကလေးကနော်လမ်းပြသူဖန်ဆင်းရှင်မဟုတ်တာရှင်စုတောင်းတိုင်းပြည့်ဖို့ဆိုတာလေစုတောင်းတဲ့သူကတမာကြီးအားကောင်းဖို့လိုတယ်ငါးပါးတီလာလုံဖို့လိုတယ်ကိုကသူတပားအသက်ကိုတက်တဲ့ကံကိုနေ့စဉ်နေ့တိုင်းအာကုသို့ကျူးလွန်နေပြီးတော့မှအသက်ရှင်ရပါလို့ဤလို့ဆုတောင်းတသက်လုံးမပြည့်ဘူးအဲ့လိုဆုတောင်းမပြည့်တော့ဖះမရှိပါဘူးဆိုရင်စကားမပြောနဲ့ဆုတောင်းတဲ့သူဆုတောင်းပြည့်ဖို့ဆိုတာကလေတမာတိအားကောင်းဖို့လိုတယ်လို့ငါးပါးတီလာလုံဖို့လိုတယ်အဲ့လိုမှသာလင်းလေဆုတောင်းတာပြည့်တယ်ဖះကပြောပြီးသားကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်လို့ဟောထားပြီးသားကျမတို့ဗုဒ္ဓမြတ်စွာဘုရားအကြောင်းဆရာလိုပဲလမ်းပြပေးတာကျောင်းဆရာဆိုလို့ရှိရင်ဒီစာကိုကြက်ဒါကိုလုပ်ရင်တော့စာမေးပွဲအောင်မယ်မကြက်ရင်တော့ကြမယ်ပြောပြီးပြီဒီလိုပဲဒီပုံစံပဲကျမတို့ဗုဒ္ဓမြတ်စွာဘုရားလေဆိုတော့ကျမတို့အလုံးစုံပြည့်စုံတော်မူတော့ဗုဒ္ဓမြတ်စွာဘုရားသည်လူသားစင်စစ်ကနေပဲဒီတပ်ပေညုဒဉာဏ်တော်ရှင်ဗုဒ္ဓမြတ်စွာဘုရားဖြစ်ခဲ့တာเนาะဆိုတော့ကျမတို့ဘုရားရှိခဲ့တယ်ဆိုတဲ့တတ်သိထောက်ထားတွေလည်းအများကြီးရှိပြီးသားပါဆိုတော့ကျမတို့ဗုဒ္ဓဘာသာဝင်တွေကလေအရန်လဲသီးခံတတ်ပါတယ်ဘယ်ဘာသာကိုမှလည်းမစော်ကားပါဘူးဘယ်ဘာသာကိုမှလည်းကျမစော်ကားလို့ခြင်းမရှိပါဘူးဘာသာတိုင်းမှာတော့သူတို့ယုံကြည်ချက်နဲ့သူတို့ရှိကြသလိုဘာသာတိုင်းကလည်းကောင်းတဲ့အရာကိုပဲညွှန်တာပါဆိုတော့ဘယ်ဘာသာကိုမှတိုက်ခိုက်လို့ခြင်းမရှိဘူးသို့တော်ညာလေကျမတို့ဗုဒ္ဓဘာသာဝင်တွေကသီးခံတယ်ဆိုတိုင်းသိစော်ကားကြဗုဒ္ဓဘာသာဝင်တွေဆိုဒီမှာဗုဒ္ဓဆိုဒီမှာဖျားဘာသာဆိုဒီမှာစကားဖျားစကားကိုနားထောင်နေကြတဲ့လူမျိုးစုတွေပဲပေါ့နော်ဖျားကလည်းဟောခဲ့ပြီးသားကောင်းတာလုပ်ရင်ကောင်းတာဖြစ်မယ်မကောင်းတာလုပ်ရင်မကောင်းတာဖြစ်မယ်လို့ဟောခဲ့ပြီးသားဖျားလမ်းညွန်ပြတာပြီးဖျားစကားကိုနားထောင်သူတွေကကောင်းတဲ့အရာတွေဖြစ်မှာပဲပေါ့နော်ဆိုတော့ကျမတို့ဗုဒ္ဓဘာသာဝင်တွေကလိုက်ဆွဲပြီးတော့ဒီဘာသာကြီးကိုကိုးကွယ်ပါလို့လည်းမပြောနေဘူးနောက်တစ်ခုကကျမတို့ဗုဒ္ဓဘာသာဝင်တွေဒီမှာပုံတော်ထက်ပုံတော်နောက်ကဂုံတော်တွေကိုစီးကပ်ပူဇော်ကြတာပေါ့နော်ကျမပြောပြမယ်ကျမတို့ရွာမှာကျမငယ်ငယ်တုန်းကဖြစ်ခဲ့တဲ့ဟာပေါ့နော်ကျမငယ်ငယ်တုန်းကဆိုလဲကျမတို့အမေခစ်ပဲမိမှာပေါ့နော်ကျမတော့မမွေးသေးဘူးပေါ့ရှင်ဒါပေမဲ့ငယ်ငယ်ကလေးကကြားလာခဲ့တဲ့အကြောင်းအရာလေးတစ်ခုပေါ့ရှင်အဲ့ဒါဘာလဲဆိုတော့ကျမတို့ရွာနားမှာပဲကျမတို့ကရှမ်းရွာတိုင်းရင်းသားရွာတွေနာဆိုတော့လေဘေးမှာအာခေရွာတွေလာဟုရွာတွေပေါ့အခါရွာတွေမျိုးမျိုးရှိရဲ့တိုင်းရင်းသားတွေပဲနေကြတာဆိုတော့ဗုဒ္ဓဘာသာတွေနဲကြတယ်တခြားသောဘာသာဝင်တွေများကြတယ်ပေါ့နော်ဘယ်ဘာသာရဲ့လို့တော့ကျွန်မမပြောတော့ဘူးအဲ့ဒီရွာတစ်ရွာကဘာသာချားပေါ့ရှင်ဘာသာချားအဲ့ဒီရွာသူမလေးတစ်ယောက်ကနွားသွားကြောင်းရင်းနဲ့နွားကြောင်းတာပေါ့နော်အဲ့တင်းချိုင်းကုန်းဖက်မှာပေါ့နည်းနည်းလူပြတ်တဲ့နာမှာသူတို့ကနွားသွားကြောင်းတာအဲ့ကောင်မလေးကနွားသွားကြောင်းရင်းနဲ့မရင်းချစ်ပြီးတော့တတ်ခံလိုက်ရပြောရမယ်ဆိုအစိမ့်သေးပေါ့ရှင်စိမ့်သေးဆိုတော့လုံးဝမကျွတ်ဘူးလုံးဝမကျွတ်ပဲနဲ့အတကုံ6တာဆိုတာလေညနေစောင်းလာပြီဆိုတရွာလုံးတကားတွေပိတ်ပြီးပိတ်တူးမှအပြင်မထွက်ရတဲ့အထိကိုပိုးဆိုးပတ်ဆက်6တာအဲ့ရှေ့အထိဟိုအမျိုးမျိုးပြပြီးကိုမျိုးစုံနေလို့ထိုင်လို့မရအောင်6တာဆိုတော့ဘာသာချားဆိုတဲ့အတိုင်းသူတို့ဘာသာအတိုင်းပဲသူတို့ယုံကြည်ကိုးကွယ်မှုအတိုင်းပဲသူတို့ထုံးတဲ့စလာတိုင်းသူတို့လောက်ကြတယ်ဒို့ပေသည်ဘလို့မှမရဘူး6ညဲ60လုံးဝမခံနိုင်ဘူးအရန်ကြောက်လာတဲ့လူတွေလည်းအသေးပြောက်တွေဖြစ်လာတဲ့အချိန်မှာဘလို့မှမနိုင်တဲ့အဆုံးတော့ကျမတို့ဆရာတော်ကျမတို့ရွာဆရာတော်ပေါ့နော်ကျမတို့ရွာဦးကျောင်းကဆရာတော်ကိုလာပင်ဖဲပြီးတော့ပရိတ်တရားရွတ်ခိုင်းနေရှင်သူတို့ကဘာသာချားရွာနော်ပရိတ်တရားရွတ်ခိုင်းတဲ့အချိန်မှာဆရာတော်ဘုရားကပင်ဖိတ်တယ်အဆောင်ရှောင်းနဲ့ကောင်းတဲ့မြတ်တွေကိုဆိုင်ရာပိုင်ရာတွေကိုပင်ဖိတ်ပြီးတော့မှဒီကလေးမလေးနာမည်ကိုခေါ်ပြီးတော့မှဆရာတော်ဘုရားကကမွာရွတ်ဖတ်တယ်အမြတ်တန်းတွေပေးတယ်ပေါ့နော်ကုသိုလ်ကောင်းမှုတွေပြုလုပ်ခိုင်းနေအဲ့ဒီလိုပရိတရားနာပြီးဒီနေ့ညဆိုတာနဲ့ဘာအတမ်းမှမကြားရတော့အောင်လုံးဝကင်းစင်ပပျောက်သွားတာဒို့ပေတိတရွာလုံးသည် ဗုဒ္ဓဘာသာမခံယူပါဘူးသူတို့ဘာသာကိုပဲသူတို့ဆက်ပြီးကိုးကွယ်နေပါတယ်ဒါပေမဲ့ကျမတို့ဗုဒ္ဓဘာသာဝင်ရောကျမတို့ဆရာတော်ဖခင်ကလည်း
ကျမတို့ဒီဗုဒ္ဓဘာသာကိုကိုးကွယ်ပါလို့တခွန်းမှမဆွေခဲ့ပါဘူးဆိုလိုချင်တာကတော့ကျမတို့ဗုဒ္ဓဘာသာဝင်သည်ဘယ်သူဘယ်ဝါအောင်မှကိုးကွယ်ပါလို့မဆွေခဲ့ပါဘူးရှင်အဲ့လိုပဲပေါ့နော်ကျမတို့ဘာသာကလေကိုးကွယ်ပါစီးကပ်ပါဆိုပြီးလိုက်ဆွေနေတာဘယ်သူဘယ်ဝါအောင်မှမရှိဘူးဘယ်အိမ်အောင်မှတအိမ်သက်စင်လုပ်ပြီးတော့မှလိုက်မဆွေခဲ့ဘူးဒါကြောင့်မို့လို့ကျမတို့ဘာသာကိုမယုံကြည်မကိုးကွယ်နေကြပါမစော်ကားပါနဲ့ကျမဒီဗုဒ္ဓဘာသာဝင်စစ်ဖြစ်တာမို့လို့ကျမဘာသာကိုစော်ကားထိပါလိုက်အသွေးတဲ့အသားတွေကိုနာပါတယ်ရှင်ကျမတို့ဗုဒ္ဓဘာသာဆိုတာလေဖခင်ရဲ့အဆုံးအမကိုနာခံပြီးတော့ဖခင်စကားကိုနားထောင်နေတဲ့သူတွေဖြစ်တဲ့အတွက်ကြောင့်မို့လို့အများပိုင်းကတီးခံကြပါတယ်အဲ့ဒီတီးခံမှုကိုစော်ကားကြတယ်ရှင်